ဒီနေ့ဆက်ရှိရဲ့ဆန္ဒလာနှစ်ထောင်နှစ်ဆယ်နှစ်ခုမနေ့ဒေနာဤတိတိရှိသွားပြီပေါ့ဒီနေ့လဲခရိုင်ပြောလာတဲ့နားလဲခွင့်လို့ဒီခံနိဗ္ဗာန်ရောက်ဆိုတဲ့တရားတကားကိုပဲချက်ပြောပြပါမယ်ဒီတကားတော့ကဘာမှာအမတန်ထင်ရှားကြောကြားတဲ့ ပေါ်လုံးဘွေကြီးဖွင့်မဲမှာပြောသွားတဲ့စကားလေးကိုမှတ်မိသလောက်ပြောပြပေးပါမယ်လူအားသာရှိရင်လဲဖြစ်သွက်ပြီးတော့နားထောင်ပေးကြပါလို့အဲ့ဒါပါတော့ဆိုတော့ကာတာနိုင်ငံသားကခြေတော်နှစ်ချောင်းသလုံးလုံးဝမပါဘဲနဲ့သူ့လက်မှာပေါ်လုံးကန်နဲ့ဖက်နှက်ချုပ်ပြီးတော့ ပေါ်လုံးကန်တဲ့သူပါတော့ပေါ်လုံးကန်တဲ့လူလှုပ်ပြီးတော့ဖွင့်မွေးကြီးမှာသူပြောသွားတဲ့စကားတွေမှာနားလည်မှုလို့စိတ်ထားတတ်မြတ်တယ်ဆိုတဲ့စကားတွေနဲ့ဆက်စပ်နေတဲ့စကားလုံးတွေကိုဘာသာပြန်ပြတာကိုကြားရတော့ဘုန်းကြီးတို့အတော်ကိုဝမ်းသာမိပါတယ်ဘယ်လိုစိတ်ထားတတ် ဘယ်လိုနားလည်မှုတွေပါနေတော့ဆိုရင်အဲ့ဒီပုဂ္ဂိုလ်ကခြေတော်နဲ့ချောင်းသလုံးလေလုံးဝမပါပါဘူးတဲ့ဘုန်းကြီးကတော့မျက်စိကလည်းမကောင်းတာမှုကြည်လည်းမကြည့်ပါဘူးကြည်လည်းမြင်မှာမဟုတ်ပါဘူးသူများပြောပြတာကိုကြားရတာပါဒီလိုလေတော့ပေါ်လုံးဘွေကြီးကျင့်ပါနေတယ်ဆိုတာတော့ကြားမိပါတယ်အဲ့တော့ဘာပြောချင်တာတော့ဆိုရင် အဲ့ဒီခြေတော်လုံးဝမပါတဲ့ပုဂ္ဂိုလ်ကပြောလိုက်တဲ့စကားကတကယ်ကိုကဘာယူကိုတကယ်အတုယူစရာခရိုင်ပြောလာတဲ့လူပေါ်မေတ္တာကရုဏာနဲ့ပုံသွင်းတဲ့လူထီအောင်ဘုန်းကြီးကတော့နားလည်မိပါတယ်သူကဘာပြောလိုက်တုံးဆိုတော့ဘုန်းကြီးဘာသာပြန်တာကြားတာကိုမှတ်ပြီးတော့လို့ပြောပြပါမယ်ဒီဘလုံးဘွဲကြီး စလိုက်တာပြလိုက်တာကနေပြီးတော့ကဘာကြီးကိုတည်င်းစကားပါကျင်တာကတော့တဲ့မျော်လင့်ချက်ထားကြပါစီလုံးကြပါညီညွတ်ကြပါနောက်ပိတ်ဆုံးကိုညဉ့်ညံရေးထီအောင်မျော်မှန်းပြီးတော့တိဆောက်ကြပါလို့ဘုန်းကြီးတော့ဘာသာပြန်တာကိုကြားရတာအဲ့ဒါလူမှတ်ပြီးလိုက်ပါတယ်အဲ့ဒီတကယ်တော့ကိုချုပ်လိုက်မယ်ဆိုရင် တကယ်ကိုကဘာကြီးငြိမ်းချမ်းဖို့ကိုဥတည်နေပါတယ်ဒါနဲ့သက်ပြီးတော့လေဖုန်ကြီးပြောနေကြရှိတာကတစိတ်တဝန်းကဘာဆိုတာဒါဝင်ရဲ့ချင်းကဲဖြစ်တဲ့လူပြောရမယ်ဆိုရင်တော့ပေါ့လူတို့ရဲ့ကြိုးစားမှုကြောင့်အသင့်သင့်နေတွေ့တဲ့ပြီးတော့ခုလောက်ချောင်လူသားလောကကြီးတွေ့တဲ့လာခဲ့တဲ့လူဖြစ်ဆက်ဖြစ်ဆက်ပြီးတော့ ကျူတာကြမယ်ဆိုရင်လေလူသားတွေအချင်းချင်းမတရားမှုခတ်သိမ်းဆိုတဲ့ကိလေသာအဲ့ညစ်ပါအဲ့ယုံမှာယောဂသူဟာကဘာလူသားလောကကြီးထံကအပြစ်ပြကုန်ပြီးတော့အဆုံးဆုံးငြိမ်းချမ်းတဲ့အဖြစ်ကိုရောက်မှာပါလို့ဘုန်းကြီးကတော့အဲ့လောက်ထီအောင်ပြောနေတာဖြစ်တဲ့အတွက်အဲ့ဒီကာတာနိုင်ငံသား ပြောလိုက်တဲ့စကားကိုအဲ့ဒါလောက်ထီအောင်လေးလေးနက်နက်စဉ်းစားမိပါတယ်ဘယ်လောက်ထီအောင်မျှော်လင့်ချက်ထားရမှာတော့သူကခြေထောက်မပါတဲ့သူကတောင်မှအဲ့ဒါလောက်မျှော်လင့်ချက်ထားနိုင်တယ်ထားရဲတယ်ထားဖို့ရလမ်းညွှန်နိုင်တယ်ဆိုရင်ကဘာကြီးဟာအဲ့ဒီရဲ့လမ်းညွှန်ချက်မျိုးကိုဝမ်းမှန်းတသာရုံယုံကြည်ကြည်နဲ့ ကျူတာတဲ့နဲ့လိုက်တဲ့နဲ့လူလေဖုန်းကြီးကမြင်ပါတယ်အဲအဲ့ဒါလို့စိတ်ထားနေတာလုံမဲ့ဆိုရင်ဒီအာကစားလုံငန်းတွေကိုအကုန်လုံးဥဆောင်လုံနေတာကတာစိတ်ထားတတ်တာဖြစ်တဲ့တွင်အမင်တမမြတ်ပါတယ်နားလေခွင့်လို့တိခဏနိဗ္ဗာန်ရောက်ဆိုတဲ့စကားနဲ့လေထပ်လို့ရပါတယ်အဲ့ဒါလို့မြင်ပြတဲ့စိတ်ထားနေတာလုံကြမယ်ဆိုရင်ကိုလုံးတဲ့အလုပ်တွေကမိမိရဲ့တဏ္ဍာကလေ
กิเลสดาขะเด้งกิญญ์บิโรโลกะยิกุเลกุญญีไนเนโลกะยิกุเลยิญญะอ๋องเสศองไนนาผิดเดอตวยเมติกิงกิเลสดาขะเด้งกิญญ์เนนิพพานกูกะบายิที่อ๋องดอมมายะไนมาเรดุเปียวบิโรตะคันยับบาเรนาวเยเรติเตยะตะกาลีกูเวเสเปียวบิเนอุมาวัง